သူနဟုဘခဲနေမိဝဲကညောွယ်လီလိုလားရေဒီယိုခရန်သာကဆောလဒင်းနဟုဘခဲမိဝဲပယောတုဒတုခိုကချပီဂျီယဂူကလစန်လောနိဆူဝဲလတပစတုပပဂရုဟိနေတပိတဘလောဟိုတခါလိုတာကဲထောတော့ပယောတုတိသကဘဒုတစီခိကရင်းနေလောကညောကဆရာမတီဝဲကလီတီလက်ခတောင်တော့ကြမဲဟောက်ဝော်ဘူးခီတော်တော့ဘူးပယောတုဂူကလစန်လောနိဆူဝဲလCan you can let to get who to read the scene with Cobra to Glodo? Tapasa to Papoguru Tabita Beloho, that to get over the Kikoki Babasodo, Pio to Pati with Thurga, Badurci Kirage, Cobra to Glodo top a flower petani ilamidesi huton in Nila. Pelamidesi luton in eh, Pio to Dotu Cocha Bijer Pai, Guglason Lonisu Vedale, Tapasa to Papoguru Pa Atautaso, Tabita Beloho, that to get over the Domumula Kikoki Babasodo, let the Niko Tobu.ပြယတူပဝတိခိကဘဒိုကတစီရေကော့ပရာတီတော့ပဖလာဝဒနေလောလနေမညာဖဲလာမီတစီရက်တော်နေစစ်ကောပြယတူတော့သူခိုကော့ဆပ်ဘီဂျီရဖာဟူကလဆန်နူလောဝဒါလေတပတ်ဆတ်တူပဖိုဂရူဟိနေတပိတဘလောဖဲကြောင့်မဟောက်ဝါတလောပူဟိုတတ်တူကေထောက်လခိခခိပဘဆဒပြယတူတီတကဘဒိုခိကအိုဝဲရေကော့ပရာတီတော့ပဖလာဝဲအသူတင်ညာပါနေလောလတတ်တခိတော်တော့ပူဤပြယတူကကအပွားရကပါသူဝဲကလဖာဒိုခါလောဝဒါအာအဝဝဘဆာတပတ်ဆတ်တူပဖိုဂပါတပါဒူဘတ်တီတူအဝဲဘာရေကော့ပရာတူကလိုစီဝဒါစစ်ကောနေလောဒီနေ့တော့အပူကီလာမေတစီတတော်တူလော်လော်တစီတတော်အနေနဲ့ပီယတ်တူတော်သူခိုကော့ဆပ်ဘီဂျီရဖာဟက်ထော့ဝက်ဖဲ KNU KNL တူကီဟူသူရီတစီနွေကော့ပရာတူကလိုတော့တူပါဖိုဂရူဟိနေတပိတာဘလော့ဟိုတဒူကေထော့ဝဲဒါလဲခီခော့ခီပါဘတ်ဆော်တော့ပီယတ်တူအပွားတီဝဲခော့ကဘတ်ဒူဘတ်တီဝဲခီစီနွေကဒီအေတင်ညာဘတ်ဒီကော့ပရာတူကလိုတူတော်ပါဖလာဝဲဖဲလာမေတစီရတော်အနေတူနေလော